MCN TV ပါခင်ဗျာဟုတ်ကဲ့ပြောပါခင်ဗျာဟုတ်ကဲ့ဆရာဒီလိုပါဆရာဒီရခိုင်မှာပေါ့နော်ဒီ NLD ဥက္ကဋ္ဌကိုဒီအေးရနေဖန်ထားပါတယ်သူတို့ဆုံးဆန်းရကြည့်တော့ခေါ်ဆက်တယ်လို့ဒီနေ့သူတို့မီဒီယာတွေရောတရားဝင်ပြောလိုက်ပါတယ်ဆရာဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါနဲ့ပတ်သက်ပြီးတော့ဆရာတို့ပါတီရဲ့သဘောထားလေးသိချင်လို့ပါခင်ဗျာအကျွန်တော်တို့ပါတီဝင်တွေကတော့ပြည်သူတွေကပြည်သူပဲ
ဒီပြည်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 
ဒီနေရာရောက်ပါတယ်ပြည်သူကိုမလေးစားရောက်ပါတယ်ဒါကြောင့်ဒီလိုလုပ်ရမျိုးဘုဖြစ်နိုင်ရှောင်စားကြဘူးလို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ပါဆရာဟုတ်အခုဆိုရင်လည်းအန်အန်ဒီနဲ့ပတ်သက်တဲ့လူကိုအေးရနေပြီဖန်ထားတာနှစ်ယောက်ရှိသွားပြီပေါ့နော်ပထမအမချင်းမဦးဝင်းစိုးတယ်ဦးဝင်းဒီပြန်မလို့ပြေးသေးဘူးပေါ့နော်အခုတယောက်ကဖန်ထားပြီဆိုတော့လေဒီချင်းကဘယ်လိုအကျိုးတက်ရောက်မှုတ
ပဲဆက်လုပ်ရမှာပါခင်ဗျာကျွန်တော်တို့ဒီအကျိုးသက်ရောက်မှုကတော့ကျွန်တော်တို့သူတို့တောင်းယူနေတဲ့အပိုင်းတွေမှာတော့ကျွန်တော်တို့မှာတိဟာမှုတွေဖြစ်နိုင်ပါတယ်သို့တော့ကျွန်တော်တို့လုပ်မိတဲ့နိုင်ငံရေးပြည်နယ်ကြီးတခုလုံးမှာတော့ထိရောက်တဲ့ဟိုတက်ပြက်ပြီးဆုံးရှုံးမှုတော့တုံ့ပြန်ရှိမှာမဟုတ်ဘူးလို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ပါဆရာဟောအဲ့ဒီကဖန်နနေရဆိုတဲ့ NLD မှာဖန်နနေရဆို ICT ထောက်ခံပွဲပေါ့ရောင်သွေးစကြီးထောက်ခံပွဲလုံးမဲ့အချိန်ကြာမှာဖန်သွားတဲ့ရောင်သွေးစကြီးထောက်ခံပွဲလည်းမလုပ်ခဲ့ရဘူးပေါ့နော်ဆရာဟောအဲ့ဒီအချိန်ပုံမှာဆရာဘယ်လိုသုံးသပ်ချက်ပါသလဲခဗျာအဲဒါတော့ကျွန်တော်တို့နိုင်ငံတိုင်းနိုင်ငံပုဂ္ဂိုလ်ကတိုင်းပြည်နဲ့ဒီမျိုးအတွက်တောင်းရနေတာဖြစ်ပါတယ်ရထိုင်ပြည်နယ်မှာရေရှည်တည်တံ့ခိုင်ရတဲ့ငြိမ်းချမ်းရေးရအောင်ရထိုင်ဒေသဖွံ့ဖြိုးအောင်တော်ရည်နေတာပဲဖြစ်ပါတယ်ဒီပုံမှာကျွန်တော်တို့လက်နက်ကိုင်ဖွဲ့တွေကကျွန်တော်တို့သဘောပေါက်နားလည်မှုမရှိတော့အခုလိုဖြစ်လာတယ်လို့ပဲကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ဆရာဟုတ်အဲ့တော့ဆရာနေနဲ့ဖြစ်ဆက်ပြောတရားရှိတယ်ပြောကြပေးပါအောင်ခင်ဗျာဟုတ်မရှိတော့ပါဘူးခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ပါဆရာဟုတ်ကျေးဇူးတင်ပါတယ်ခင်ဗျာအခုလိုပြောကြပေးပါ